ရှင်သုတော်ရှင်အက္ကမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပုံမှုကောင်းမွန်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကိုရဲ့ခန္ဓာလ62ခုညာဟောသစ္စာမသိသေးသေးကာလပတ်လုံးနိဗ္ဗာန်မရောက်သေးဆိုတာတစ်ချက်ချဆုံးဖြတ်ချက်ချပါသစ္စာမသိသေးရင်နိဗ္ဗာန်မရောက်သေးလို့တစ်ချက်ချဆုံးဖြတ်ချက်ချပါသစ္စာမသိသေးရင်ဗါရဲနိဗ္ဗာန်မရောက်သေးဘူးလို့ဆုံးဖြတ်ချက်ချပါဒါဖြင့်နိဗ္ဗာန်လိုခြင်းသစ္စာသိအောင်လို့နိဗ္ဗာန်လိုခြင်းဘာလို့ကြားမလဲသစ္စာသိအောင်လို့ရမယ်ဆိုတော့ဟုတ်ပါပြီတဲ့ဓမ္မတော့နိဗ္ဗာန်လိုခြင်းသစ္စာသိအောင်လို့ရမယ်ဆိုတော့သစ္စာကဘယ်မှာရှိတယ်လဲဖရာလို့မေးဖို့လိုတယ်သစ္စာဘယ်မှာရှိတယ်လို့မေးဖို့လိုတော့ဓမ္မတွေကပိုက်တယ်ဓမ္မတွေခန္ဓာသည်သစ္စာပဲလို့မှတ်ပါဓမ္မရိခန္ဓာရိသစ္စာပဲလို့ဖုံးပြချက်ချပါဓမ္မရိခန္ဓာကိုယ်ကြီးကဘာပါလိမ့်သစ္စာပဲဆိုတော့ဩဒီခန္ဓာရှိနေလို့ရှိရင်ဖြင့်တို့ဟာဆရာဘုန်းကြီးရဲ့လမ်းညွန်ပြရင်သိရမှာပဲဆိုပြီးကာလသစ္စာသိရင်နိဗ္ဗာန်ရတော့မယ်သစ္စာသိရင်နိဗ္ဗာန်ရတော့မယ်ဆိုတာသံသယမရှိပါနဲ့ဆိုတာမေးစောစွာနဲ့သတိပြလိုက်ပါတယ်သစ္စာမသိသေးရင်ဗာရဏပြည့်ပြီဗာသီလဖောက်တည်ဖောက်တည်ဘာပဲခင်ဗျားတို့သမထရေလှုပ်လှုပ်သစ္စာမသိသေးတဲ့ကာလပတ်လုံးမှာတော့အလုတ်ဒီနိဗ္ဗာန်တော့မရောက်သေးဘူးဆိုတာသုံးဖြတ်ချက်ချပါသစ္စာမသိသေးရင်ဗာပါလိမ့်နိဗ္ဗာန်မရောက်သေးဘူးလို့ဟောတင်တော့သုံးဖြတ်ချက်ချပါဒါရင်ဘုန်းကြီးတို့ဃာရမတွေကိုသစ္စာသိဖို့ပြောရတော့မယ်ဆိုတာကိုသေသေးချာချာနားထောင်ကြပါနော်သစ္စာသိဖို့ဆိုတာဓမ္မတို့ခန္ဓာရှိရင်သိရမယ်သစ္စာဘုန်းကြီးအမှန်လေးရသေးလာတယ်မောင်းမေးပါနဲ့ကိုယ်ခန္ဓာအရှိကိုသိရမယ်လို့မှတ်ချက်ဆန်းပါသစ္စာဘယ်မှာရှိပါလိမ့်ကိုယ်ခန္ဓာမှာရှိအဲ့ဒီကိုယ်ခန္ဓာရှိတာကိုကိုယ်သိလို့ရှိရင်ဖြင့်တဲ့သစ္စာသိတာပါပဲ။ကောင်းပြီဒါဖြင့်အပေါင်းကြီးသိရမှာလားအစိတ်စိတ်သိရမှာလားဆိုတော့မေခွန်းထုတ်ဖို့လိုလား။လိုလာတဲ့အခါကျတော့ခန္ဓာက၅ပါးလို့ပြောထားရတဲ့ကဒကာရမတွေကမှတ်လိုက်ကြပါ။အော်၅ပုံရှိတာကို။ခန္ဓာ၅ပါးဆိုတော့ဘယ်နှပုံပါလဲ။၅ပုံရှိတယ်ဆိုတာသဘောကျ။ဘယ်ပုံရှိကြည်ဒုက္ခသစ္စာကြီးမှတ်လိုက်ဘယ်ပုံကြည့်ကြည့်ဘာသစ္စာဒီဘက်ခန္ဓာတဘုံဘုံနာကြည့်လိုက်တဲ့ဒုက္ခသစ္စာဝေဒနာခန္ဓာတဘုံဘုံကြည့်လိုက်ပြန်လဲသင်ညာဆိုရင်မှတ်မှုကလေးကိုပုံကြည့်လိုက်ပြန်တော့လဲသင်္ကာရဆိုတဲ့ဓရမတွေလူကျင်တန်းကျင်ပေးကျင်တဲ့စေတနာလေးကြည့်လိုက်ပြန်တော့လဲဓရမတွေကန္တာမယမနာပေါ်နေတဲ့စိတ်ကိုကြည့်လိုက်ပြန်တော့ဩဒါဖြင့်ဒီငါးပါးတဘာဝကြည့်ရင်ပြီးတာပဲဆိုတာတရားအစမှာသုံးရစေချပါသဘောပါကြပါဒါဖြင့်သစ္စာဆိုတာဘယ်မှာရှိကြလဲခန္ဓာတဘာဝပါသစ္စာပါလိမ့်နောက်တဘာဝဒါဖြင့်ငါးပါးစလုံးဟာဒုက္ခသစ္စာကြီးပဲရှိဩဒုက္ခသစ္စာလို့ဆိုတော့ဒုက္ခကခြင်းသစ္စာကပန်းတာဒုက္ခကဘာပါလိမ့်သစ္စာကအမှန်ပါ။ဩဒါဖြင့်ခမားတို့ဒီကိုယ်လုံးထဲမှာဆင်းရဲတာအမှန်သာရှိချမ်းသာတာအမှန်မပါသေးပါဘူး။ဆင်းရဲတာအမှန်သာရှိချမ်းသာတာအမှန်ကိုမပါသေးတော့ဘုရားကဒီဓမ္မတွေကိုအကြောင်းတိုက်ဆိုင်လို့တရားဟောတော့ဆင်းရဲတာအမှန်ပေးမှဝတ်ကျွတ်တော့မယ်။ဆင်းရဲတာအမှန်ပေးမှဒါရင်ဒါပဲနဲ့ဓမ္မတော်ဆင်းရဲသိတာကိုအမှန်ပေးမှဝွကျွတ်မယ်ဆိုတော့ဆင်းရဲမှမသိသေးတဲ့ပုဂ္ဂိုလ်ကိုရှေ့ပိုင်းကဆင်းရဲသိအောင်ဟော
ဒီတော့မှာဒကာဓမ္မတွေကဆင်းရဲကျွတ်ချင်တဲ့ညံလာလိမ့်သဘောပါကြ။တောင်းလေအားလုံးဒကာဓမ္မတွေဖြေတာပေးဖြေပေးပြီးကြလားမှန်တာကိုပဲဟောမယ်။ဘုရားခင်ကိုရမကြီးကသစ္စာမသိဘဲနဲ့နိဗ္ဗာန်ရောက်တယ်ဆိုလို့ရှိရင်ဘွာတဲ့ဒကာဓမ္မတွေဈေးပြွယ်နဲ့ရေထုတ်လာတော့မင်းမောနေတဲ့ကောအာနာဈေးပြွယ်ဆိုတဲ့သေးသေးလေးရုပ်သေးတယ်ပေါ့ဗျာမင်းမောလို့ဈေးပြွယ်တည့်ရနဲ့ရေထုတ်လာခဲ့တယ်ဆိုရင်ဖြင့်ယုံစရာရှိကြရဲ့ရေမထုတ်လို့မရပဲဟုတ်ရေမထုတ်လို့မရတာဒကာဓမ္မတွေဝါနိုင်ပါ့မလားမှန်ပါဘူးတောက်လို့ကဖြစ်ကဖြစ်ပါအဲဈေးပြန်နဲ့ရေထုတ်လာတယ်မင်းမောလို့မင်းတောက်ပြီတော့လို့ပြောလို့ရှိရင်မယုံရဘူးသစ္စာမတည်ပဲနဲ့ငါနိဗ္ဗာန်ရောက်ခဲ့တယ်ဆိုရင်ဘယ်တော့မှမယုံနဲ့အကိုကသစ္စာဗန်ရုပ်ပါပဲသဘောကျကြလားသစ္စာမတည်ပဲနဲ့ငါနိဗ္ဗာန်ရောက်ခဲ့တယ်ဆိုဈေးပြန်ရွက်နဲ့ရေထုတ်လာတယ်လို့ပြောတာနဲ့အတူတူပဲလိမ့်လိမ့်မှုတစ်ခုလို့မှတ်သစ္စာမတိဘဲနဲ့နိဗ္ဗာန်ရောက်တဲ့ရောက်တယ်လို့ဟောတဲ့ပုဂ္ဂိုလ်ကဟောလို့ရှိရင်လည်းလိမ့်လိမှုလို့မှတ်ဘယ်လိုမှကြအောင်သစ္စာမတိဘဲနဲ့ကျုပ်နိဗ္ဗာန်ရောက်အောင်ဟောပါမယ်လို့ဟောလို့ရှိရင်ဟောတဲ့ဘုန်းကြီးကလည်းလိမ့်လိမှုဟောတဲ့တကားဖြစ်ခဲ့ရင်လည်းလိမ့်လိမှုပဲဈေးပြည့်ရနဲ့ရေထုတ်လာခဲ့တဲ့မင်းအတွက်ဆိုလို့ရှိရင်ဒကာဓမ္မတို့လိမ့်နာသက်သက်ပဲဆိုတာခင်ဗျားတို့ယုံရမှာဒီမှာလည်းသစ္စာမတည်ပဲနဲ့နိဗ္ဗာန်ရောက်ခဲ့တယ်ဆိုရင်ဒီနိဗ္ဗာန်ရောက်တဲ့တရားလို့ခေါ်ကြပြောကြလို့ရှိရင်ဒီတရားဟာဝေသောအကြောင်းသာဟုတ်၍နိသောအကြောင်းမဟုတ်ဘူးလို့မှတ်လိုက်ပါသဘောပါကြပါရတယ်ဝေသောအကြောင်းတော့ဟုတ်ပါရဲ့နိသောအကြောင်းကြတော့မဟုတ်ဘူးဆိုတော့သိကြကြအဲဒါကြောင့်ဘုန်းကြီးတို့ဓမ္မတွေသစ္စာသိဖို့အရေးဟာဖြင့်နိဗ္ဗာန်ရောက်ခြင်းနဲ့ဒုက္ခကသိဉ္ဉင်းခြင်းနဲ့အပူသိဉ္ဉင်းတဲ့ဆိုရင်သစ္စာသိအောင်လုပ်ဖို့ဘုရားများဟောရမယ်။သဘောပါကြ။ဒါကတည်းကဘာဟောရ။နောက်ကဒကာဓမ္မတွေဘုရားဘာဟောရမှာပါလဲ။သစ္စာသိအောင်ဟောရလိမ့်မယ်ဆိုတာယုံကြည်ကြ။သစ္စာမသိသေးပဲနဲ့ဒကာဓမ္မတွေဒါနအကြောင်းအကျိုးကိုသိတယ်။သီလအကြောင်းအကျိုးကိုသိတယ်။သမထအကြောင်းအကျိုးကိုသိတယ်။ဝိပဿနာအကြောင်းကျိုးကိုသိုံညံ့နဲ့သစ္စာမဆိုင်သေးဘယ်တော့မှနိဗ္ဗာန်မရသေးလို့ဆုံးဖြတ်ချက်ချပါဒါဖြင့်အမှန်အရေးကြီးဖို့ဆိုတာသိဘူးလားကြာဘက်နဲ့ရေကန်ထဲမှာရှိတဲ့ဘုရားမကြာဘက်တင်နဲ့ရေထုတ်လာခဲ့တယ်မင်းမောလို့ပောက်ဖို့လို့တယောက်သောပုဂ္ဂိုလ်ကမောတဲ့ပုဂ္ဂိုလ်ပေးခဲ့တော့ယုံပါကြာဘက်နဲ့ရေထုတ်လို့ရတာဟုတ်တယ်ပဲသစ္စာသိပြီကျုပ်ဒုက္ခဝကျွတ်တဲ့နိဗ္ဗာန်ရောက်ခဲ့တယ်ဆိုယုံနာယုံလိုက်ပါသဘောကျဒါကြောင့်သစ္စာမသိဘဲနဲ့နိဗ္ဗာန်ရောက်တယ်ဆိုရင်ခမည်းတော်ယုံရမလားယုံပါဘူးဘာယုံရရှိတော်တယ်ခမည်းတော်ရထားတယ်ဓမ္မစက်ကြမှာစက်ကုံဥဒ္ဓဘာရိစက်ကုံဉာဏ်မျက်စိဥဒ္ဓဘာရိနိဗ္ဗာန်ဒုက္ခကိုမြင်ခြင်းဖြစ်ပေါ်လာ၏ဆိုတဲ့ကဒီကျမှမျက်စိနဲ့ကိုယ်နဲ့လည်းရတယ်ဥစ္စာငခုကအကန့်မဲ့ပဲလားနိဗ္ဗာန်ရမယ်သဘောပါကြတက္ကမဥဒ္ဓဘာရီဆိုတာကိုသစ္စာကိုဟောတာဒီမှာပါပဲနဲ့နိဗ္ဗာန်ရတယ်လို့ပါကြရတာမပါတော့ဘုန်းကြီးဓမ္မတွေမနေ့ကသစ္စာညာဟောခဲ့ပါတယ်ဒီနေ့ဟောမှာကကိစ္စညာဟောပါလိမ့်မယ်ဒီနေ့ဘယ်ညာဟောကိစ္စညာဟောမယ်ဆိုတော့ဓမ္မတွေသစ္စာညာမလေးကနာပြီးကြပါပြီမနာသေးတဲ့ပုဂ္ဂိုလ်များအတွက်တော့နည်းနည်းချက်ပေးပါဗျာအရေးကြီးဟောမှာကတော့သစ္စာဤကိစ္စကိုသိတဲ့ညာကိုအရေးကြီးဟောလိုက်မယ်လို့မှတ်ပါဒီတရားပဲကလာတော့မေးတဲ့အခါကျတော့မှဓမ္မစက်ကြာကလာတယ်လို့မှတ်ပါသဘောကျကြဘယ်ကလာပါလဲအဲ့ဒါဓမ္မစက်ကြာရွတ်ဖို့လားဆိုလားဒကာဓမ္မတွေမြောင်ကြည့်ဖို့လားဆိုတဲ့ဥစ္စာကိုစက်ကုံဥဒ္ဓဘာရီကထောက်ခံရပေးလိုက်စက်ကုံညာမျက်စိတွေဥဒ္ဓဘာရီဖြစ်ပေါ်လာအောင်လုပ်กว่าဆိုတော့ရုပ်ဖို့ဖတ်ဖို့လားဓရမတို့ဘုခန္ဓာသစ္စာမြောင်ကြည့်ပါလို့ပြောတာလားဒါကခင်ဗျားတို့ကအန္တရာယ်ကင်းဆုံးတယ်ဓမ္မစကြာရောအန္တရာယ်ကင်းဟာ
ဆိုတော့ခင်ဗျားတို့ဒီမနေ့ကပြောတဲ့ဓာတ်ကြီးတဲ့အားလုံးကဓမ္မတွေလိမ့်သေးလုံနေပြန်ပြီဘာလုပ်နေကြလဲသေးကတော့သေးပါလားဓမ္မတို့သေးကဘာသေးပါလဲခင်ဗျားတို့ကလမ်းလျှောက်ရွဘုရားရှိခိုးအားရွရွတ်တော့ခင်ဗျားတို့ခန္ဓာကိုယ်ထဲမှာသစ္စာမြင်ပါရဲ့လားမမြင်တော့ဘူးကုလို့ရရုပ်ပဲဖြစ်နိုင်တယ်နိဗ္ဗာန်မရဘူးဘောပါကုလို့တော့ရပါတယ်နိဗ္ဗာန်တော့ရပါတယ်ဝိညာဉ်ကျင့်တ်နောက်ကတရားဓမ္မတွေမကျင့်တ်လဲရှိရင်လဲမင်းနိုင်တယ်နော်ဒါတော့မေးစိမ့်ဟာမရဘူးလူတွေကများတဲ့အတွက်အားလုံးတရားဓမ္မတွေကိုမေတ္တာရှင်းထားပြီးပြောတာဆိုတာဂရုစိုက်မှတ်ပြီးအမှန်ပြောနေတယ်ဆိုတာကသုံးပြည့်ချက်ချပြီးနာတော့တိုင်းတရားဓမ္မတို့မနေ့ကမသိရတဲ့ပုဂ္ဂိုလ်များအတွက်ခင်ဗျားတို့ဤဓာတ်တိတ်ဘဝလို့ခေါ်ပါတယ်ဓမ္မတို့တိတ်ဘဝဆိုတာခင်ဗျားတို့ဒီဘဝမဖြစ်ခင်ဘဝကအတိတ်ဘဝဒီဘဝမဖြစ်ခင်ဘဝဖြစ်ခဲ့တဲ့အကြောင်းတွေဘာခေါ်ကြအတိတ်ဘဝဆိုတာသိကြဗလားဒီမှာကြည့်ပါအတိတ်အကြောင်းလို့ဆိုတော့ကြောင့်ဒါအတိတ်ဘဝနောက်ဘဝဓမ္မတွေစက္ကုံဥဒ္ဒဘာတိဖြစ်ခဲ့ပါရဲ့လားလို့ပြောတဲ့အခါကျတော့ဒုက္ခေအညာဏံဒုက္ခမသိတဲ့အဝိဇ္ဇာသာဖြစ်ခဲ့တယ်ကွာမျက်လုံးကကန်းခဲ့တယ်ကွာမျက်လုံးမပွင့်ခဲ့ဘူးကအဝိဇ္ဇာဆိုတာသစ္စာမသိတာအဝိဇ္ဇာအဝိဇ္ဇာဆိုတာဘာပါလဲသစ္စာမသိတာဒါခင်ဗျားတို့ယခုဘဝလားအရင်ဘဝတွေကအရင်ဘဝဒါကြောင့်အရင်ဘဝကစက္ကုံဥဒ္ဒဘာတိဖြစ်ခဲ့ရမဖြစ်ခဲ့တော့နောက်ဘဝတွေအာရမတွေအကန်းနေလားတဲ့မျက်စိနှကွင်းအလင်းရတာတွေလားမေးရင်ဘယ်နဲ့ဖြစ်အာကမ္မန္တိဆေးချလိုက်မယ်ကမ္မန္တိဆေးချလိုက်မယ်ဓမ္မကကမ္မမမသိတဲ့ပုဂ္ဂိုလ်ဆေးချပါမလားချပါပါအဲ့ဒါကြောင့်ကိုယ်ကံကိုသိလို့ရှင်းမယ်ဆရာသမားစီဆေးချပြီးဒီဆေးကိုအမြဲစားသုံးလို့ရှင်းတခင်ဝတ်တယ်ကိစ္စပြီးပါလိမ့်မယ်များဦးတင်ကိစ္စပြီးမယ်သဘောကျရလားနောက်ဘုရားခင်ဗျားတို့အကန်လာနေခြင်းကွယ်လင်းရလားချပါပါမရဘူးဆိုတော့သိကြဗလားဒါကြောင့် तू ကဒုက္ခေအညာဏဒုက္ခေဒုက္ခသစ္စာနဲ့အညာဏမသိခြင်းဒီအဝိဇ္ဇာအဝိဇ္ဇာပဲဟောကြပါဒုက္ခသစ္စာမသိတာအဝိဇ္ဇာကောင်းပြီဒီအဝိဇ္ဇာဒုက္ခသစ္စာမသိလို့ तू အဝိဇ္ဇာခေါ်တယ်နော်သမုဒိယသစ္စာတော့ तू သိပါရဲ့မသိပါဘူးဒါကြောင့်သမုဒိယသစ္စာလည်းမသိဘူးဆိုတော့ကြောင့် तू ဘာခေါ်ကြအဝိဇ္ဇာသဘောကျမဂ္ဂသစ္စာပွားများရလိမ့်မယ်လို့ကသိရမသိတော့ကြောင့်သူ့ဘာခေါ်မလဲ။နိရောဓသစ္စာကိုမြင်အောင်ကြည့်နိုင်တဲ့သံယတ္တိရှိပါရဲ့လား။မရှိတော့ကြောင့်သူ့ဘာခေါ်မလဲ။ဒါဖြင့်နောက်ဘဝအကံလင်းမွေးလား။ဓမ္မတွေနောက်ဘဝကမျက်စိနဲ့ကိုယ်လည်းရသလားအကံမဲ့လား။အကံပဲဆိုတော့ပေးကြကြ။ဒီတကဘုန်းကြီးနဲ့တွေ့လို့မှမျက်စိနဲ့ကိုယ်လည်းရအောင်မယူဘူးဆိုလို့ရှိရင်ဖြင့်ခင်ဗျားတို့ပေလိုက်ရှိရင်အကမ်းမသာကြွတော့ဘူးပါလို့ကဖိတ်ပါတော့ဘလို့ဆိုးသွားမယ်ဆိုတာမပေါ်ဘူးလားဘာမသာဖြစ်ကြမယ်ရှင်ဘယ်တော့မှာရောပေတော့ဘာကြောင့်လဲသစ္စာသိမသွားချင်အဲ့ကြောင့်မသာဖိတ်ကြမှာဘုသောအမိဘယ်လိုတက်မယ်ဖြစ်ကူးကမ်းမသာရိတ်နေကြဒီတစ်ခါမှခင်ဗျားတို့ကြုံကြုံကြိုက်ကြိုက်ရှိတုံးမကြိုးစားတော့ပါဘူးဆိုလို့ရှိရင်ဖြင့်ကိုကြိုးစားလာရင်နဲ့ပေါ့သဘောကျဒီကကြုံကြိုက်တုံးကိုခင်ဗျားတို့ကြားကြနာနားလည်းမလဲဘူးဘုန်းကြီးပြောတဲ့အဲအလုံးစကားနဲ့ပေးမှာဘူးဒီလောက်လည်းမလုပ်ဘူးဆိုရင်ဖြင့်အကန်းလေးမွေးပြီးအကန်းလေးသေဖဒီလိုဆုံးဖြတ်ချက်ရှိရင်လွယ်ပါ့မလားဘာကြောင့်တုံးဆိုတော့အဝိဇ္ဇာဆိုတာဒီတဲ့သိကောင်းတာမသိမသိကောင်းတာသိတာအဝိဇ္ဇာသဘောကျကြအဝိဇ္ဇာဆိုတာဘာပါလဲသိကောင်းတာကသစ္စာလေးပါဒါကြတော့ तू မသိဘူးတဲ့မသိကောင်းတဲ့လူပြင်းနဲ့ပြည်ယောက်ကြောင်းနေကြတော့ကုပါမလုဖြစ်လူပြင်းနဲ့ပြည်ယောက်ကြောင်းဆိုတော့လူဖြစ်တော့ဒုက္ခသစ္စာမလာဘူးလားအဲလူပြင်းနဲ့ပြည်ယောက်ကြောင်းတော့လုံး तू ကတွန့်ပြီအပေယောက်ကြောင်းကြတော့ဒါဖြင့်သိကောင်းတာတော့သူသိရလားမသိကောင်းတာကြတော့ဒါဖြင့်သိကောင်းတာမသိမသိကောင်းတာသိသောကြောင့်သူ့ဘာခေါ်ကြလဲအဲ့တော့
ဒဂါရမတွေကမှတ်ရမှာအဝိဇ္ဇာဆိုတာလုံးဝမသိတာဆိုတာလားသိကောင်းလားမသိတာမသိကောင်းလားသိတာဆိုတာလားဆိုတာကယနေ့ရှင်းမှာရှင်းပါသိကောင်းလားကြတော့သိပါဘူးမသိကောင်းလားကြတော့သိပါဘူးဟောကြောက်ဆရာကြီးပါလားရောက်တွန်းပေးမယ့်နေရာကြတော့ဘိုးဆွဲရောက်လို့ဖို့နေရာကြတဲ့ခါကြတော့သူမသိအောင်လုပ်ပိတ်ပယ်ထားတယ်ဘလို့ဆိုးရတဲ့နေရာလဲဆိုတာဒဂါရမတွေပေါ်ကြအဲ့ဒီအဝိဇ္ဇာကိုဘုန်းကြီးကဝိဇ္ဇာဖြစ်အောင်လုံးမပေးဆိုင်လို့ရှိရင်တင်းတဲ့ဘုန်းကြီးလည်းမကိုးခွယ်ကြနဲ့အမတမ်းမှဆိုးရတော့အကားကိုခုမပေးခဲ့ပဲသဘောကျအကားကိုမပေးခဲ့လို့ရှိရင်ဖြင့်ကျေးဇူးရှင်လို့ဆိုလို့ရပါဘူးဒါပြန်ဘုန်းကြီးတို့ဒီကားလဲဆိုလို့ရှိရင်တင်းတဲ့ဒီဓမ္မတွေသေသေးချာချာကုသမဲ့ဆရာပဲဆိုတာသေချာမှတ်ဘူးဥဒ္ဓမာပဲဒီဓမ္မတို့ကိုယ်ပဲမဆရာတွေ့ပြီခေါလားအဝိဇ္ဇာဆိုတာသိကောင်းလာကြတော့သိကောင်းလာပါပါနဲ့သစ္စာလေးပါအဲ့ဒါကြတော့ဗါတဲ့လူပြင်းနတ်ပြည်ဓမ္မပြည်ရောက်ကြောင်းကြတော့ဟာဒုက္ခသစ္စာရမှကြတော့ तू အသိတယ်ဒုက္ခလွတ်မှန်နေရကြတော့ဒါမနေ့ကမဟောဘူးအကြောင်းကတည်းကသိချမှဒါတိုးပြတာဝိဇ္ဇာကြီးဆွမ်းရည်သတိတိုးပြလိုက်သိကောင်းလာမသိမသိကောင်းလာသိတာပါပါလိုက်ရှင်းရသစ္စာ၄ပါးကြတော့သူကဗာလဲလူပြင်းနတ်ပြည်အပေရောက်ကြောင်းနေကြတော့ဒါကြောင့်မကောင်းတဲ့နေရာမှာဘူဆွဲတယ်ကောင်းတဲ့နေရာမှာလမ်းပိတ်တာသူပဲမကောင်းတဲ့နေရာဘူဆွဲပြီးကောင်းဆောင်တာကဘယ်လိုပါလဲကောင်းတဲ့နေရာလမ်းဟူသည်ပိတ်ထားတာဘယ်လိုပါလဲဒါကြောင့်ဝိဇ္ဇာဟာနှစ်ဖက်သွားရှိတဲ့သွားနေသူတယ်ရှင်းပြီကြနှစ်ဖက်သွားရှိတဲ့သွားနေသူတယ်ဆိုတော့ဒကာရမတွေအော်အတိကောင်းတာတော့အတိမပေးဘူးမတိကောင်းတာကြတော့အတိပေးတယ်သူ့နာမည်ပဲနဲ့ခေါ်ကြအဲ့တော့ဒကာရမတွေမှတ်ထားလိုက်တာဝိဇ္ဇာဆိုတော့ဘာမှမသိတာပဲ ਆ ဒီလိုယူကြတယ်ဒကာရမတွေဒီလိုမယူဘူးလားအဝိဇ္ဇာဆိုတော့ဘာမှမသိတာမဟုတ်ပါဘူးတိကောင်းတာကသူမသိတာမတိကောင်းတာကြတော့ကောင်းဆောင်ပါခေါ်ကြတယ်တိကောင်းတာကြတော့မသိကောင်းလာကြတော့ဒါပြန်ဝိဇ္ဇာအမနာမဆိုးဘူးလားဒါပြန်နောက်ဘဝဒကာဓမ္မတွေသိကောင်းလာသိခဲ့သလားမသိကောင်းလာသိခဲ့သလားမသိကောင်းလာသိလို့ဒီသင်္ခါရခမရတို့လုပ်နတ်ပြည်ရောက်ကြောင်းကုသေတွေလည်းလုပ်တယ်ဓမ္မပြည်ရောက်ကြောင်းသမထတွေရောကောင်းပြီနော်ပြီးတော့လူပြည်မှာစားဖို့သာဖို့သားဖို့မရဖို့ဆိုတဲ့အကုသိုလ်တွေရောဒါပြန်မသိကောင်းတာကြတော့ဘုရားဓမ္မတို့သိအောင်လုပ်တယ်မင်းလုံးမှစားရအောင်သဘောကျအဲ့ဒီတော့အဝိဇ္ဇာပစ္စယသင်္ခါရဆိုတာပေါ်သေးဘူးလားအဝိဇ္ဇာပစ္စယပေါ်ကြပြီနော်စာဆိုလားခမည်းတော်ခန္ဓာနဲ့ဖြစ်တဲ့တရားနှစ်ခုတစ်ခုတစ်ခုကျေစုပြုနေတာလားဆိုတာကဲခါစားခန္ဓာထဲမှာတစ်ခုနဲ့တစ်ခုကျေစုပြုနေတယ်ဓမ္မတို့အဝိဇ္ဇာကဘာကိုကျေစုပြုသင်္ခါရကျေစုပြုနော်။ကောင်းပြီဒါဖြင့်ဒီသင်္ခါရဟာသိကောင်းတဲ့ပုဂ္ဂိုလ်လုတ်တယ်လို့လားမသိကောင်းတဲ့ပုဂ္ဂိုလ်ကလုတ်တာလားမေးရင်မနဲ့ဖြေကြ။ဝဋ္ဌကိုခင်ဗျားတို့ကမလုတ်ဘူး။ဝဋ္ဌဆိုတဲ့ဒီဘက်ကုမာတွေသွားလုတ်။သဘောပါကြ။နာကြည်ကြီးနဲ့ထောင်ပါဆိုတာလည်းသတိပေးလိုက်ပါလေ။ဒဂါရမတွေဘာနဲ့နားထောင်ရမလဲ။နားကြည့်ခြင်းနဲ့ဓမ္မနားသေးသေးနဲ့ဆင်ဖြင့်တွေ့ခဲ့ကြုံခဲ့ဖြစ်နေတော့တရားဆန်းဖြစ်နေလိမ့်မယ်။တရားကတော့အမှန်ဆုံးလို့ဆုံးဖြတ်ချက်ချ။သစ္စာနဲ့မှန်တာရှိသေးရဲ့။ကောင်းပြီဒါဖြင့်ဘုန်းကြီးကဟောတာလားတဲ့။ဘုရားပြစ္ဆာမှာစတိုင်တဲ့တရားလား။ဘုရားပြစ္ဆာပါဘုရား။ဒီပြန်ဘုန်းတရားကွန်တရားတွေကဒီအချိန်မှာပေါ်ကူမပေါ်သေးဘူး။ပေါ်ရလားမပေါ်သေးတော့တရားဥလို့တော့ခင်ဗျားတို့သိပါရဲ့သစ္စာကိုရှင်းဥစွာထားရမယ်ဆိုတာခင်ဗျားတို့ကဖယ်ထားတဲ့တွေ့ဒါနသီလတရားတွေကသွားမှုပြီးသစ္စာတရားကကွယ်ထွက်သွားသဘောပါကြပါကွယ်သွားပါလေရှင်းကြပါလားကောင်းပြီဒါဖြင့်သိကောင်းတာမသိမသိကောင်းတာသိတာပါပါလေဒါဖြင့်မသိကောင်းတာသိတဲ့တည်းလူပြည့်နတ်ပြည့်ယောက်ျောင်းကုသိုလ်အပေရောက်ကြောင်းအကုသိုလ်တွေကိုအလုတ်ခိုင်းတာဘယ်သူပါလိမ့်မတော့ဆိုတာရိပ်မိကြအဝိဇ္ဇာကြောင့်လုတ်ဖြစ်တာအဝိဇ္ဇာကြောင့်
သင်္ခါရမြန်မာလိုပြန်ကြလို့မသိလို့လုံးဖြစ်တာမြန်မာလိုပြန်တော့မသိလို့လုံးဖြစ်တာပေါ်ကြပါလားမြန်မာလိုပြန်တော့သူကပါတော့သူကပါတော့ဒါပြန်မသိလို့လုံးဖြစ်တယ်သဘောကြပါလားဒါပြန်မသိလို့လုံးတဲ့ပုဂ္ဂိုလ်ဒုတိယမှာချင်းလံကောင်းလားမှန်ရောက်ပါမလားဆိုတဲ့မေခွန်းထွက်လာတယ်။လံကောင်းလားမှန်ရောက်ပါမလားမရောက်တော့ချော်လဲเสียရနဲ့သေဘောဝင်ရအောင်ချော်လဲပြီးသေဘောဝင်ရအောင်သဘောပါကြကောင်းပြီဒါဖြင့်ဒါကအတိတ်ဘဝကအဝိဇ္ဇာပြည့်စရာသင်္ခါရဆိုတော့မပေါ်သေးဘူးလားပေါ်ပါဘူးကောင်းပြီသူတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်ဘာသစ္စာတော့မေးတော့ဒီနာကတ်ကြည့်လိုက်ဒီဝိုင်းတွင်းထဲမှာဒီနာကတ်ကြည့်တော့ဘာသစ္စာတွေ့ဆက်ပြန်ကြတာတော့လောက်လာတော့သမှုရိယသစ္စာလောက်လာတော့ဒုက္ခဖြစ်ကြောင်းလောက်လာတာပေါ်ကြဘာသစ္စာလောက်လာလဲသမှုရိယသစ္စာဆိုတာဘာဖြစ်ကြောင်းမှာလဲဩသနာစရာကောင်းလိုက်တာဒကာဓမ္မတို့သနာစရာကောင်းတယ်ဆိုတော့ဘုန်းကြီးကဝန်ထဲကနေပြောတာလားခမည်းရေးဖြစ်စဉ်ကအယုတ်ဆိုးတာလားဖြစ်စဉ်ကအယုတ်ဆိုးတာကိုအခုမပေါ်သေးပါဘူးတော့ခဏနေပေါ်လာလိမ့်မယ်ခဏနေတော့ပေါ်လာလိမ့်မယ်ဆိုတာဒကာဓမ္မတွေလေးစားစွာမှတ်ပါဒီဘဝမှာဒီညာသင်္ခါရတွေလောက်ပြီးဒကာဓမ္မတွေကသိလိုက်ပါတယ်သိလိုက်တော့သိပြီးပြီရှားမှန်းတယ်ဒီသင်္ခါရကတော့ဒင်းနဲ့ကာမသမင်ကြီးဖြစ်နေသောကြောင့်ပဋိကမသိပဲဖြစ်နေအထယ်ကတော့အနိစ္စရဲ့တတိယမသေးတော့သင်္ခါရပြည့်စရာဝိညာဏဆိုပြီးပြစ္ဆုတ်ပံဘဝရောက်သဘောကျဘယ်ဘဝရောက်လဲဘာသစ္စာရောက်ကိုကျိုးနေတရားဓမ္မကိုဘယ်နဲ့ဆိုကြမလဲဘာသစ္စာရောက်လို့ဒါခင်ဗျားတို့မသိမှုမသိလို့လုံးမှုကြီးဝိညာဉ်ဆိုတဲ့ပြိတ္တိနေရပါတယ်ပြိတ္တိဝိညာဉ်သဘောကြလားဒါဘာဝိညာဉ်မလေးဘာသစ္စာလဲဩဘေကာလမြတ်ရနေပါလိမ့်မလို့မေးတော့ဩပြစ္ဆုတ်ပံကာလရနေဒါဖြင့်ဒီဃာရမတွေကဘာသစ္စာရနေကြဒါဒီဒုက္ခသစ္စာကိုရတာကိုခွန်ကြီးများကရမှန်းသိတော့မှဒါတွေရှုခိုင်းရမှာဘူးဗျအဲ့ဒါဒုက္ခသစ္စာသူပြောကြလို့သေးလားတို့ရပြီးသားတို့ရှုရုံပဲပေါ်သေးဘူးလားတို့ရပြီလားဘာသစ္စာမှတို့မှမရှိဘူးတို့ရပြီလားတို့ရှိလို့ရှိရင်တို့သစ္စာတို့မြင်တာပဲခွန်ကြီးကမြင်ဖို့ခုပဲအားပေးဖို့လိုတယ်ဥတ္တံဘာလို့နောက်ကဓမ္မတွေဘာလို့ခင်ဗျားတို့ရပြီလားရှိဗလားဘာတွေများရတာဩဒါဖြင့်တရားနာကြတာတွေယောက်ျားတွေလားမိန်းမတွေလားဒုက္ခသစ္စာတွေလားဒီကြမှာပေါ်လာနည်းနည်းပေါ်လာနော်ဒီဒုက္ခသစ္စာကမိုးပေါ်ကြလာဒကာတော်မလို့ကိုမသိလို့လှုပ်လို့ဖြစ်ရတာလားမသိလို့ပြုတ်လို့ကြပြုတ်လို့လို့ဒီမှာဒုက္ခသစ္စာရပါမရဘူးလားဒါပြန်မသိတာဒီဒကာတော်မလို့ကျုပ်ဒုက္ခကြောက်ပါလေဒါကြောင့်နောက်ဘဝမှာအေးချမ်းမလားလို့ကျုပ်ဒါနသီလအကြီးကျယ်လုပ်ပါတယ်ဆိုပြီးဒီကလာခမည်းတော်ကလုံးလို့ချင်းဖြစ်မသိလို့လုံသောကြောင့်ဟောဒီမှာနတ်ပရိသေနေပါတယ်ဒါနသီလကြောင့်နတ်ပရိသေမနေဘူးလားနေပါဘူးနေပင်နေရတယ်လားဘာသစ္စာဘုန်းကြီးကဟောတာလားသူသာတိလားသာတိပြီးဒုက္ခသစ္စာပေါ်သေးဘူးလားဘာသစ္စာလဲမင်းညီတော်ကြားပါနောက်ကဓမ္မတွေကျင့်တ်ကြလားဘုန်းကြီးကလိန်ဟောနေတာလားအမြင်ပြတာလားဒါပြန်ဒီဥစ္စာဓာတိဗျာအစရှိသေးတာပစ္စုပန်ဘောအစသူကမဟုတ်လားကြည့်လေဒါပစ္စုပန်ကျိုးလို့မဆိုဘူးလားအစမှလည်းသူမပေါ်ဘူးလားဒီစာအစဆိုတာဓာတိပဲဓာတိပြိတ္တိဝိညာဉ်ကိုဆိုပါတယ်ဘာသစ္စာလဲဒီကွက်ထဲပါတာဒီကွက်နဲ့ဒီခွက်ထဲပါတာဒုက္ခသစ္စာကြီးမှတ်လိုက်ကျမ်းလားကျမ်းပါဒါပြန်ဘုန်းကြီးတရားဓမ္မတွေယခုကျမ်းမှကြရလားချမ်းမှကြရလားလို့မေးခင်ဗျားတို့ကဘယ်နဲ့ဖြေကျမ်းမှလည်းချမ်းသာတယ်လို့ခင်ဗျားတို့ဖြေလိုက်မယ်ဒါဒီဘုရားထက်ကန်းတာတော့မှတ်ပါရင်းနေကြလားပါတယ်တော့ဩကဲ့ကနောက်ဘုရားကန်းခဲ့တာအားမရသေးဘူးထင်တယ်အဲ့ဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေကဘုန်းကြီးမမျက်လုံးဖွင့်မပေးလို့ရှင်ကျမ်းမှချမ်းသာလို့တရားနာနိုင်တယ်လို့ခင်ဗျားတို့ဖြေထုတ်မမိုက်တော့ထုတ်ပါ
မင်းတရားလာလာနိုင်ကြတော့ကွာ။အိုးနေကောင်းတိုင်းသာရှိဆုံးလာရတာ။ဆိုတော့နေမကောင်းတိုင်းမသာတာသိကုန်မသိဘူး။သိရလား။သိပါဗျာ။ तू ကဘာသစ္စာနေကောင်းတယ်ဘာသစ္စာလဲ။နေမကောင်းနဲ့။ဟောဒုက္ခရောက်ရနေလာခဲ့ရတာခရားဆိုရင်တော့တော်သေးတယ်။သဘောကျ။အခုတော့ဒုက္ခနဲ့လာခဲ့တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်နေတော့အားကြီးမလွယ်ဘူးလား။ဒါပြန်ဓမ္မတွေသစ္စာသိဗလားမသိသေးလို့မေးကြည့်ပါကိုယ့်ကိုယ်ကိုမေးကြည့်ပါတရားဘဝလာနိုင်ရတာဓမ္မတွေနေကောင်းတိုင်းသာရှိကြရလားဆိုဘယ်နဲ့ဖြေကြသိရလို့ဖြေမှာပဲဒုက္ခသစ္စာသိဖြေတာလားမသိလို့ဖြေမသိလို့ဖြေတာဒါပြန်ဒီဘဝလည်းမသိပြန်ရှင်းမလားဒီဘဝလည်းကြည့်လေသစ္စုတ်ပံဆိုတော့ဒီဘဝမကြဘူးသစ္စုတ်ပံလည်းဒီဝိညာဉ်ဒီဝိညာဉ်ဘာသစ္စာဒီမှာဒုက္ခသစ္စာလို့ခင်ဗျားကဟောတာခင်ဗျားတို့ကကြားမှာပါတယ်ချမ်းသာပါတယ်ဆိုဒုက္ခသစ္စာဖြင့်ခင်ဗျားတို့ဘာသစ္စာဖြင့်ရှိတာကဘာသစ္စာပြီးတာကပြီးတာကဒုက္ခသစ္စာခင်ဗျားတို့ကြားမှာလို့လာနိုင်ကြတာဘူးဗျသဘောပါလားအဲ့ဒါကြောင့်ဘုရားသခင်ကိုရမေကြီးကဘုဒ္ဓဇံဌာနကွာရီရမျိုးလုံးနဲ့ကြည့်မယ်ဆိုဘယ်အချိန်မှမကြမ်းမှဘူးကွာသေချာဟောတယ်ငကုလပိတာတော့မှသေချာဟောတယ်ဟောဘူးလားအဲ့ဒီဟောထားတဲ့တရားဓမ္မတွေအဲ့ဒီတရားမျိုးကိုလည်းမကြားရတော့အခုတရားနာလာကြတာနေကောင်းထိုင်သာရှိကြရလားလို့မေးတယ်ကြိမ်တဲ့သစ္စာမသိတဲ့ဗန်ထုတ်တရားဓမ္မတွေနေကောင်းကြရလားဘယ်နဲ့အကန့်နဲ့ဖြေရင်းမိဗလားဘလူရည်ဖြေတာပါလေဖြေလေဝိညာဉ်နာယောသာလနာဖသဝေဒနာဆိုတာကုတရားနာနေတဲ့ခန္ဓာ၅ပါးသဘောကျလားကုတရားနာနေတာဝိညာဉ်နဲ့လဲသိလည်းသိပါလားနာယောကောမရှိကြဘူးမျက်စိနာနာကောင်းစိတ်ကောဖသရောတရားနာလို့ကောင်းတော့ဝေဒနာရောဘာသက်တာအဲ့ဒါဒုက္ခသစ္စာနဲ့နာနေတာကိုခင်ဗျားတို့ကနေကောင်းတိုင်းသာရှိတယ်ဆိုတော့ဒုက္ခသစ္စာကိုလုတ်ပလိုက်ဘာလို့လွဲကြတာနုမတမ်းလားကဲနိဗ္ဗာန်ရပါမှာမရပါဘူးဘာဖြစ်လို့မရကြတော့လို့မဲတဲ့ခါကြတော့မှဒကာဓမ္မတွေကဒုက္ခသစ္စာကိုကိုမသိပါဘူးမသိတော့ဒီဘဝမသိတာကလည်းတဲ့ဘာနဲ့မသိတာတော့မဲတော့အဝိဇ္ဇာနဲ့မသိတာသဘောကျဒါဒီဘဝလည်းကမ်းသလားမြင်လားမေးမှန်ပါဘူးနောက်ဘဝကောမှန်ပါဘူးဒီဘဝကျတော့မှန်ပါဘူးမကျဲ့ရင်းနေကြလားဘုံဆောင်ဝေကြီးဘယ်နဲ့တော့ဒီဘဝကမြင်မလားတော့ကံလက်ဆောင်မသတ်သေးဘူးလားအာရီစင်္ကကြပါရဂါရမတို့တရားကိုကျွင်တွင်ဟောလို့တော့မရဘူးခင်ဗျားတို့နားလည်မှုကိုရှင်းထားဟောနေရပါဒီတစ်လုံးနားလည်ရင်လည်းကိစ္စပြီးတာသဘောကျကြပါဘုန်းကြီးပြောတဲ့တစ်လုံးကိုကြားကြနာနာနားလည်ရင်ကိစ္စပြီးတယ်လို့ထုတ်ပြချက်ချိုက်ဆံပါလို့တော့ဆိုတော့မျက်စိနှစ်ကွယ်လင်းရရင်လမ်းမှန်သွားတော့မျက်စိနှစ်ကွယ်လင်းမရသေးလို့ရှင်းပြန်ပေါင်နေပဲသွားပဲမသွားကြဘူးလားသစ္စာမသိတဲ့ပုဂ္ဂိုလ်ဟာဘယ်တော့မှမျက်စိနှစ်ကွယ်လင်းမရသေးဘူးဆိုတာထုံးပြချက်ချိုက်ခံသဘောကျရရဒါကြောင့်ဘုန်းကြီးကဒကာသမားတွေကျမ်းမာရလားချမ်းသာရလားမေးတော့ဘယ်နဲ့ဖြေကြကျမ်းမာတယ်ချမ်းသာတယ်လို့ဖြေနေတော့ဘုရားကမင်းတို့မကြမ်းပါဘူးမချမ်းသာဘူးဆိုတဲ့ဒုက္ခသစ္စာကဒီမှာပြရဲ့ပြဘူးလားခင်ဗျားတို့ကဘယ်နဲ့လဲကြမ်းပါတယ်ချမ်းသာတယ်ဆိုတော့သစ္စာသိဗလားမသိသေးဘူးလားမသိသေးတော့သစ္စာမသိတာဒီဒီဝိဇ္ဇာလားဒီဘဝမှာပေါ်လာတဲ့အဝိဇ္ဇာလားဟာဒီဘဝဆက်ကန်းတာပေါ့ဘယ်နဲ့ဆိုရဒီဘဝဆက်ကန်းတယ်ဆိုတာရင်းမိဗလားဒါဖြင့်ဒကာဓမ္မတို့ဒီကံပြတနာဆုံးမမလားအကံပြသနာမဆုံးနိုင်တော့ဘုန်းကြီးများကအကူကြီးမှမပေးလို့ကျင့်တယ်ဥညွတ်မရတော့ရပါဦးမလားဘုရားတကယ်သဘောတရားကိုခေါ်ရတော့မလွယ်ဘူးလို့ခင်ဗျားတို့ကတော့အံဝေယောမိရာဇိသောပင်ဒီရောမိဒုက္ခဒါနံပရိရာမိသူပင်နေတိုင်းအိယဝင်ကိုကိုကိုမေတ္တာပို့ကြပို့ကြဘူးဘုဂ်ကိုကြမ်းမှာပါစေချမ်းသာပါစေဆိုတာမပို့ရဘူးဟောဒီသစ္စာကိုမသိတော့ပုံများတိုင်းပို့ကြမ်းမှာနိုင်တဲ့ခန္ဓာကိုဟုတ်ပါရဲ့
မွေးရတဲ့ဘာသစ္စာနောက်နာရုပ်ဖြစ်လာတော့သာလနာဖြစ်လာတော့ဟောကဖြစ်လာတော့ဝေဒနာဖြစ်လာတော့ကဲဒါဖြင့်ကိုယ့်ကိုယ်ပူညာတော့လေဒီသစ္စာကဖောက်ရမှာလားမဖောက်ရဘူးလားဒီသစ္စာဆိုတာဖောက်ပြန်သေးရဲ့လားမဖောက်ပြန်တော့သူဘာသစ္စာဆိုအဲ့ဒီဒုက္ခသစ္စာကိုခင်ဗျားတို့ဒီခွေးတွေဒုက္ခပြင်းမှာအော်မှသူဒုက္ခရောက်ပြီဟုတ်လားမဲ့တယ်လေးနဲ့ပြင်းမလေးနဲ့လေးကံကျကြဒုက္ခရောက်ပြီလို့သိတာကသိပြီခိုးပြီရင်းပြီမဲ့ပြီခိုးပြီဒါခင်ဗျားတို့ကဒုက္ခပြီတာဉာဏ်သိမပါသေးဘူးတော့ရလားတိဋ္ဌံသိတာသိပါသေးတယ်တပည့်ကြတိဋ္ဌံဆိုတော့အဟိတ်ပုဂ္ဂိုလ်ဉာဏ်ပါရလားမပါတဲ့ပုဂ္ဂိုလ်သိတယ်သိတယ်ဒီဃာရမတွေသိပါရပုဂ္ဂိုလ်သိကြတာဒီဒုက္ခသစ္စာရဲ့လို့သိလေရလားမသိသေးလို့ချင်းဒီတရားကိုသိနာရယုံနာရခင်ဗျာခဏခါကိုရဒီထဲမှာမရဘူးလားရပါနဲ့နာပါတော့မရဘူးလားပါသစ္စာလားအဲ့ဒါခင်ဗျားကကျမ်းမာလို့ချမ်းသာလို့ကံကောင်းလို့တပည့်ကဘယ်လောက်တက်ရှင်နေတာခင်ဗျာဥစ္စာဆုံးရှိတာမှသိမှမသိပဲဘုရားဓမ္မကဘာမသိလားဒုက္ခသက်ရှင်ရင်းနေလားဘာရှင်းလားသူသိရလားမသိလို့ရှင်းပြန်မသိတာကသူ့မှာယူသွားမှာမသိတာအဝိဇ္ဇာကပြန်လာမလာဘူးဒါပြန်ယူသွားမှာဥပါဒေမြင်မလားကမ်းလုံးမလားမနာနဲ့သဘောပါယူသွားဒီခန္ဓာကြီးကဘာသစ္စာလဲဒါကိုခင်ဗျားကြားမှလို့ဆရာဘုန်းကြီးလာလို့သဘောတလားသွန်းတဲ့ဘုရားတရားနာလာတဲ့ဆရာဘုန်းကြီးလာရင်နဲ့ဒီလိုအကြောင်းမြင်မှုရှားမှမှုစမ်းတာမှုနဲ့တွေ့ရတယ်ဝမ်းပါတယ်ဆရာများနှုတ်များဆက်လိုက်ပြီဘာမသိလို့နှုတ်ဆက်တာရှင်းမလားဒါပြန်သစ္စာမသိလို့ရှင်းခြင်းဘုရားဓမ္မတို့ကိုယ်ဒုက္ခကိုမသိလို့ရှင်းခြင်းကိုယ်ဒုက္ခကိုตายอ่ะมะละไม่ตายอ่ะกูตายอ่ะตายอ่ะนี่ตนาละนะที่ว่าคู่ก็นี่ก็ต้องคู่ไม่คู่ได้กูล่ะคู่ล่ะเวทนาปิเสียตนาภาษาปิเสียตนาวิญญาณปิเสียตนาไม่คู่ได้กูขันธ์5บาตรงก็ไม่ตายอ่ะกูล่ะจำมาช้ําตานี่ลูกเผียแต่ก็จำมาช้ําตานี่ล่ะแต่ทุกข์ปิเสียต่อๆนี้แหละตนายิ้มมั้ยล่ะจำมาช้ําตาเลยสระก็บาปิเสียတော်တော်သေးရဲ့ဆိုတော့ဒုက္ခသစ္စာကိုသူကအမှန်တန်ရတော့ဝမ်းပါနေတာဟုတ်ကြောက်เสียကောင်းလိုက်ပေါ်ရဒါကနာကြီးကြီးနဲ့ထောင်ဆိုတဲ့စကားအခုမပေါ်သေးဘူးခင်ဗျားတို့လွယ်ချက်ဘလို့ပြင်းတန်တယ်ဆိုတာဖြင့်ဘုန်းကြီးကပြောဖို့လိုသေးလားကြီးလေအခုတရားဓမ္မတွေတက်ကွက်မှနေသလားတက်ကွက်မှနေသလားဘာသစ္စာဒုက္ခသစ္စာနဲ့အခုတရားနာနေကြတာဒကာဓမ္မတွေဒုက္ခသစ္စာနဲ့တရားနာနေကြတာကိုဘုန်းကြီးကမေးလိုက်တဲ့အခါကျတော့ဒကာဓမ္မတွေကျမ်းမှချမ်းသာလို့တရားနာနိုင်တာလားဒုက္ခရောက်ပြီးရောက်ရနေနားနေတာလားမေးလို့ဖြစ်ရင်ဖြင့်ဒုက္ခရောက်ရနေနားနေပါတယ်ဆိုတဲ့လူကတယောက်မှမထွက်ရှိဘူးဖတ်ပါဘာဖြစ်လို့မထွက်သစ္စာမသိဘူးသစ္စာမသိတော့မကမ်းဘူးလားကံနဲ့အဝိဇ္ဇာနဲ့သူအသက်ရှင်နေတာမဆိုနိုင်ဘူးလားဘာနဲ့အသက်ရှင်နေတော့အဝိဇ္ဇာနဲ့အသက်ရှင်နေတယ်အဝိဇ္ဇာဆိုတာကံတာလားမြင်တာလားဒါဖြင့်အကံကလေးအသက်ရှင်ဘုရားတန်တဲ့ဘယ်လောက်ရ50ကျော်ရှာ53ဒါဖြင့်ကံတဲ့ဘယ်လောက်တုံး53ရင်းနေပါလားဟဲ့နောက်ကဓမ္မလေးကိုယ်သနဲ့ကိုတွေ့ပြီးအင်းငါကန်းတဲ့ကပြန်တော်ရှည်ပြီးတော့အောင်းမိကြမဆိုးပါဘူးလားအဲ့ဒါမညာမတာပြောမှသာလည်းအမှန်ရောက်ပါတယ်ညာပြီခင်ဗျားတို့ဗျာလူ့ဘဝရခဲ့တဲ့ပြန်လူဖြစ်ရတာဖုတ်တန်လိုက်တာဒီတဲ့ရံမျိုးကြီးမှလာပြီးလူပုံထဲမှာထဲတဲ့ဝါးနေနိုင်တဲ့တဲ့ခင်ဗျားတို့ပါရမီကထူပါပြီတဲ့ညာနောက်တဲ့လူကလာကြလားအောင်မမလာသေးဘူးလားအဲ့ဒါသူကလည်းအကန့်ကိုယ်ကလည်းပြုံးလိုက်လို့ရှိရင်ဖြင့်သူပြောတာသဘောကျတယ်နဲ့ပြုံးလိုက်လို့ရှိရင်ကံပြုရိမ့်မေမလားဘေးကပုဂ္ဂိုလ်တွေကမြောက်တယ်ကလည်းကံအကန်းကမြောက်အကန်းကမြောက်တဲ့အခါကျတော့ဒီဘက်ကံကဘာဖြစ်လာပြုံးတယ်ဆိုတော့အင်းဒီကံမြောက်တာပေါင်းပြီလို့ရှိရင်ဖြင့်လမ်းသွားကြရင်ဖြင့်မြောက်ဆုံး၆ကြတော့မယ်
မသေးကြဘူးလားသိပါပါအဲ့ဒါကြောင့်သိုးဝါလွန်တို့ဒီမှာကြုံကြိုက်တုံးကိုခွင့်ရတော့ဝင်ပြောနေပါတယ်ဒါစင်နာရလိုက်မယ်လို့ဒီအမှန်ရလိုက်တယ်လို့ဒီလိုယူရှိနေအရေးကြီးတာလေးပြောပြီးဒီကရဒကာဓမ္မတွေကိုမျိုးလုံးဖွင့်ပေးခဲ့မှာပဲဒါပဲရှိသဘောပါဒါပြန်ကဓမ္မတွေယခုတစ်ကွက်မှနေသလားနှစ်ကွက်မှနေသလားနှစ်ကွက်ပါခုစိတ်ဝိညာဉ်ကိုရှိကြရလားမသေးပါမသေးသေးပဲစိတ်ရှိလို့မသေးတာပေါ့နာယကရိမရောရှိကြရဲ့အဲမျက်စိနာနာကောင်လေရစိတ်ကောကောင်းပြီဖတ်တာရောဝေဒနာဘာသစ္စာတွေရှိအဲ့ဒါကိုခင်ဗျားတို့ညာမျက်လုံးတက်ပြီဟောတာပေါ်လာတဲ့ဒုက္ခတွေဒါပေါ်လာတဲ့ဒုက္ခသစ္စာကိုသိပါမှမျက်လုံးပွင့်သဘောကြမျက်မှန်ဒါပေါ်လာတိုင်းလာတိုင်းတော်တော်သေးရဲ့ဆိုရင်ဒီဘက်ကြည့်ဦးတော့မယ်တော်တော်သေးရဲ့ဆိုတာကိုယ့်အကူသဘောကြသဘောကြတာဘာခေါ်ကြအောင်လဲသနာလာရင်ဥပါဒံသူ့ခေါ်ကနေပါဥပါဒံလာရင်ကာယကံဝစီကံတွေကနေပါဟောကမ္မဘဝဖြစ်เสียဟောဒီကစပြီးလာရတဲ့ဒီရောက်ပြီဒီမှာတိစ္ဆုတ်ဘံဘုရားထက်ကမ်းမြန်ထက်ကမ်းပြီးဒီကလာဒီကာမကံတွေလုတ်ပြန်တယ်မလုတ်ဘူးလားလုတ်တော့နောက်အနာကဇာတိတရမရဏမလာဘူးလားဇာတိတရမရဏလာတဲ့ပုဂ္ဂိုလ်ဟာသိခြင်းနဲ့သိရတာလားမသိခြင်းနဲ့သိရတာမသိခြင်းနဲ့သိရတော့စိတ်ထဲမှာချမ်းသာကြရတာမချမ်းသာဘူးမချမ်းသာတာဒီဒကာဓမ္မတို့အာသဝပေါ်လာတာသဘောကျမချမ်းသာတော့ကပရိဒီဝပေါ်လာတာပါပါလေ။ဒါပြန်အာသောသမှုထေရဒကာဓမ္မနဲ့မှတ်တယ်အဝိဇ္ဇာသမှုရောပြန်လဲ။လဲဘူးလား။ဒါပြန်ကလေးတော့တုံးကပဲလုံးနေခဲ့တယ်ဆိုတော့တိက္ကဆရယ်ပြန်နှစ်မှလည်းကန်းတယ်ဗျ။သုံးမှကန်းတဲ့အလုံးလုံးပြန်တယ်။မလုပ်ဘူးလား။လေးမှဒုက္ခရောက်တယ်ဗျ။မဆုံးနိုင်ဘူးလား။ဒီနေ့ဒုက္ခရောက်တဲ့အခါကျတခါပြန်ကန်းမြန်တော့ကိုအကန်းမျိုးကအကန်းမေကအကန်းကလေးပဲမိုးပြန်မွေးသေးဘူးလားဒါဖြင့်ဒီလိုကြည့်ကြပြီတော့အတိတ်ဘဝကဘာသစ္စာလောက်ခဲ့ကြလို့ယခုဘဝဘာသစ္စာနဲ့နေရယခုဘဝမှာပဲပြည့်စုံပံကျိုးတဲ့ဘာသစ္စာတွေဖြတ်လောက်ပြန်ပါလိမ်မယ်အဲဒါကသေတော့ဘာသစ္စာရဒီဒုက္ခသစ္စာတွေကနေဒကာဓမ္မတွေကဒုက္ခမသိပြန်တော့ဒီဝိဇ္ဇာလာမလားလာပါလားခင်ဗျားတို့ကဝိုင်းရင်ဒီလိုလက်ပြင်းပေါ်ပါလားခင်ဗျားတို့ဘယ်လိုနောက်တော့ကဘယ်လိုနေခဲ့ရတော့မေးရမနဲ့ပြောင်းအဝိုင်းကြီးဆိုတာဒါကြောင့်အဝိုင်းကြီးဝိုင်းတာရင်းနေပါလားဒါဖြင့်ဒီဝိုင်းဆက်ကိုဖြတ်ပေးမဲ့လူမတွေ့တဲ့ကာလပတ်လုံးဥတင်တို့ကိုရိုးနေဘူးဒကာဓမ္မတွေဘယ်နဲ့ဆိုကြလဲကိုရိုးနေပြီဆိုတာသိကြကြပါဒီကဖြင့်ကိုချိုးမြောင်လုတ်ကြစမ်းပါဆိုတာတိုက်တွန်းရပြန်တယ်မတိုက်တွန်းနိုင်ဘူးလားတိုင်းသားပြန်ဒကာဓမ္မတွေဒီတရားဟာတော့ဖြင့်အမှန်ကိုဟောရတဲ့အတွက်ခမည်းတော်အကြိုက်တော့မပါဘူးညံကြိုက်တခုတည်းဟောနေတယ်တဏှာကြိုက်လုံးလုံးမပါဘူးညံကြိုက်သက်သက်ဟောနေသဘောကျကြဒီတရားဒီတဏှာကြိုက်တရားလားညံကြိုက်တရားလားဒေသမတ်တပါနော်တရားနှစ်မျိုးရှိတဏှာကြိုက်တရားလည်းရှိညံကြိုက်တရားလည်းရှိဥညောဘာတရားဘယ်နှမျိုးရှိဒေတခုသောတရားကဘာပါလိုက်တဏှာကြိုက်တရားတခုသောတရားကနိဗ္ဗာန်ကိုတဏှာနဲ့သွားနိုင်သလားညာနဲ့မှသွားနိုင်တာဒါဖြင့်ညာကြိုက်တရားဖိနာတဏှာကနိဗ္ဗာန်မပို့နဲ့တဏှာကသမုဒိယသစ္စာကဒုက္ခသစ္စာပဲပို့ပို့နောက်ကဒုက္ခသစ္စာတွေကသမုဒိယသစ္စာပေါ်လာပြန်တော့သူကဒုက္ခသစ္စာပဲပြန်မပို့ဒါတဏှာကြိုက်တရားကိုဆိုလို့ချင်းဒီအဝိုင်းကြီးရဉာဏ်ကြိုက်တရားဆိုလို့ရှိရင်ဒကာရမတို့သေသေးချာချာမှတ်ပါတယ်ဒီကနေပြီးနိဗ္ဗာန်ထွက်လိုက်ဝေနာနိယောဓတဏနိယောဓနိဗ္ဗာန်လားဆိုထွက်သွားလိုက်သဘောပါကြဒါဖြင့်ဉာဏ်ကြိုက်တရားနာမလားတဏှာကြိုက်တရားကိုခင်ဗျားတို့အဆင့်တွန်းပေးရမှာလားအပန်းတော့တော့ကောင်းပါအပန်းတော့တပွဲလုံးတော့ကောင်းလာပြီဒီပန်းရအောင်ကိုမနေပြောအောင်ခုတင်ပြောအောင်ခင်ဗျားတို့ကကြိုက်နေတာကပန်းတော့နဲ့လူပြေနတ်ပြီးအချိန်ချင်းခံစား၍ဘယ်တော့မှမဆုံးနိုင်တဲ့အခါနိဗ္ဗာန်ရပါလိမ့်မယ်။အဆုံးဆုံးတော့ဘဝဆိုဘယ်တော့မှဆုံးမှာမဟုတ်ပဲဘူး။ဆုံးရတော့ပါရဲ့လား။ဘယ်တော့မှမရပါလိမ့်ဆိုတဲ့နဲ့အတူတူတောင်းထားတာ။အဲ့ဒါညံကြိုက်ပါကြရလား။
အဲ့ဒါကြောင့်ဒကာရမတို့ဒီတရားကိုခင်ဗျားတို့ပေါ်လဲပေါ်ခဲ့ပါတယ်ဘုရားလက်ထက်မှာပဲပေါ်လာတယ်ဒကာရီနားထဲမှာဆိုပါတော့စာကတော့ငကိုပဲရှိပါတယ်တို့တော့စာရှိကိုပြောတယ်လို့ဒကာရမတွေကမယူနဲ့သဘောကျကြစာရှိဟောနေတယ်လားခန္ဓာအရှိကိုဟောနေတယ်အဲ့ဒါဒီဖြစ်မှစာရှိဟောလို့ရှင်းဖြစ်မှတ်တမ်းလျှောက်ဖတ်တာအဲ့ဒါသိဝေကြတဲ့ခါကဘယ်နဲ့ကမှတ်တမ်းတွေဖတ်လိုက်မယ်ဆိုမှတ်တမ်းဖတ်သွားတယ်ရှင်းပြီလားအဲ့ဒါအဲ့ဒီမှတ်တမ်းတွေဖတ်နေလို့ရှိရင်ဖြင့်ခင်ဗျားတို့ခန္ဓာမရောက်ပါဘူးရောက်ပါမလားမရောက်ပါဘူးအဲ့တော့ခန္ဓာသိနေတဲ့သေသေးချာချာဟောမှသာရင်တရားဓမ္မတို့တဲ့ဉာဏ်ကမိမယ်ခန္ဓာရှိကိုဉာဏ်နဲ့သိအောင်ဟောမှပရိစ္ဆေသမုပ္ပါပြတ်မယ်သဘောကျလားခန္ဓာရှိကိုဉာဏ်နဲ့သိအောင်ဟောမှဒီကနေ့မှာပြမှာကြရင်နိဗ္ဗာန်ပဲဘုရားဖြစ်ကြပြီပရိစ္ဆေသမုပ္ပါအစကိုသိနောက်အဆုံးသိတဲ့အချိန်မှာဘုရားဖြစ်သွားပရိစ္ဆေသမုပ္ပါဖြတ်တဲ့အချိန်မှာဗာဖြစ်ပါလေဒါရင်ဘုရားဖြစ်ခြင်းကြောင့်ဒီဒကာဓမ္မတို့ပရိစ္ဆေသမုပ္ပါဖြတ်နိုင်လို့ဘာတော့ခင်ဗျားတို့သောတာပန်ဒီကျင်နဲ့ဘာလို့ဝကိုပရိစ္ဆေသမုပ္ပါကိုဖြတ်ဒကာရန်ဒီကျင်ရောအနာရန်ဒီကျင်ရောရဟန္တာဖြစ်ခြင်းရောအဲ့တော့ပရိစ္ဆေသမုပ္ပါဒ်ကပုသုဇဉ်ပရိစ္ဆေသမုပ္ပါဒ်2မျိုးသောတာပန်ပရိစ္ဆေသမုပ္ပါဒ်2မျိုးဟာသောတာပန်ပရိစ္ဆေသမုပ္ပါဒ်2မျိုးရှိသေးလားဖေရဆိုတော့သူကဒိဋ္ဌိသာပဲလားတဏှာမပဲနိုင်သေးတော့တဏှာပရိစ္ဆေသမုပ္ပါဒ်ကကျမ်းနေတယ်သဘောပါကြသောတာပန်ဒီတော့သူအဝိုင်းမပြေးရဘူးလို့မောင်းမိလိုက်ပါနဲ့အပေသာလွတ်ပါတယ်အဝိုင်းတော့ပြေးရပါကျမ်းမလားဒါကပရိစ္ဆေသမုပ္ပါမာပရိစ္ဆေသမုပ္ပါခင်ဗျားတို့ကတစ်မျိုးတည်းအောင်းမိထားဘုသူဇံပရိစ္ဆေသမုပ္ပါတစ်မျိုးသောတာပန်သဂရဂံအနာဂံအဲရဟန္တာကျမှပြတ်သွားရိမ့်မိပြီဒါရင်ဒီပရိစ္ဆေသမုပ္ပါဟာအမှန်တန်အရေးကြီးတယ်ဆိုတာကိုသဘောကျတို့ခေါင်းကြီးဗျာငကောတရားစားတော့သစ္စာသိမှနိဗ္ဗာန်ရတယ်လို့ဟောတော့သစ္စာမပါသေးဘူးဆိုကြမလားဒီပရိစ္ဆေသမုပ္ပါဒ်ဟာသစ္စာကြီးပဲလို့ဆိုကြမလားဒါပါသစ္စာတော့ယခုဘဝခန္ဓာ၅ပါးပါသစ္စာဟောသစ္စာသိမသိသေးဘူးလားခင်ဗျားတို့ကဝေဒနာလေးပေါ်လဲဘာသစ္စာအဲ့တော့ခင်ဗျားတို့ဝေဒနာနုပါဒနာဝေဒနာရှုပ်กว่าလို့ဟောရုံနဲ့နိဗ္ဗာန်မရောက်နိဗ္ဗာန်မရောက်နိုင်ဘူးတော့ဝေဒနာကိုဒုက္ခသစ္စာလို့သိမှရောက်ဝေဒနာသိလို့မရောက်ရင်းနေပဲဝေဒနာကိုဘာသစ္စာလို့သိရအဲဖတ်တာကိုလည်းဖတ်တာလို့သိုံနဲ့ဆိုနာမပရိစ္ဆေဒညာဒုက္ခသစ္စာလို့သိမှသစ္စာညာဘူးရင်းနေပလား ग्वा ချားပလားအဲ့ဒီလိုအသိကလည်းဆရာတော်မှာတော့နဲ့ရှင်မကလည်းအမှန်ကိုရောက်နိုင်တယ်ဆိုတာရင်းမိကြကောင်းမိတာဖြင့်ဒကာဓမ္မတို့အခုဒီစိတ်ကလေးပေါ်လာရင်လည်းဘာသစ္စာပါပါကျမင်းနော်နာလေးပေါ်လာရင်ရုပ်ကလေးကပူလာရဲ့တောင်းတာတင်းတာပေါ်လာရင်အဲမျိုးလုံးလေးပေါ်လာရင်ပါလာရတာကိုဗျနော်အဲစိတ်ကလေးဘဝစိတ်ကလေးတွေမစိတ်မစိုးပေါ်လာရင်တော့ဘာသစ္စာဆိုအဲဖတ်တာလေးနဲ့တွေ့ကျင်လိုက်တာဆိုရင်ဝေဒနာလေးနဲ့တောင်းတာစားကျင်လိုက်တယ်ဆိုရင်ခင်ဗျားတို့လုပ်ပြပါလေပါလေအဲ့ဒီဒုက္ခသစ္စာလို့ဒုက္ခသစ္စာလို့အမှန်ကန်ဒီကနေသိပြရဒီနေရာမှာသီလုံးလေးထည့်လိုက်ရင်ဒီဆက်ဟာပြတ်မပြတ်ဒါဖြင့်ဒီဆက်ဟာခန္ဓာတို့ဤဒီယာတဏ္ဍာဆိုတော့ဒီနိုင်လေရလားဝေဒနာသစ္စာတဏှာလားလားဝေဒနာသစ္စာပညာလားတဲ့သိချမှတ်ဝေဒနာသစ္စာတဏှာကပုထုဇဉ်စကားဝေဒနာသစ္စာပညာကသောတာပန်သခံဘောကြပါဝေဒနာသစ္စာတဏှာကဒါကလည်းနေတိုင်းလုပ်တယ်လို့ရှင်းမလားဝေဒနာသစ္စာပညာလာလို့ရှင်းရင်ဒါသစ္စာသိတာဘောကြပါဘယ်နဲ့ကြောင့်ဘုန်းကြီးကတော့ဟောပါလိမ့်မတော့လို့မဲတဲ့ခါကျတော့ဝေဒနာဖြစ်ပြဆိုတော့ဝေဒနာမချုပ်သေးဘူးလားဝေဒနာဖြစ်ပြီးပြသွားတယ်ဆိုတော့မချုပ်ဘူးလားဒါကြောင့်ဝေဒနာနိရောဓဖြစ်သေးဘူးလားဟောဒီသိတာလေးကတဏှာနိရောဓဝေဒနာကနိရောဓဖြစ်တော့သိလုံးလေးကဘာပါလဲဒါပြန်ဝေဒနာနိရောဓ
်တဏှာနိရောဓတိမဲ့ခေါ်ပေးချာမှာရှုတယ်မဲ့ဟာဒီနေရာပေါ်ပါတယ်ကွာတဏှာနိရောဓတိမဲ့ခေါ်ဆိုတော့ဘုန်းကြီးတို့ကသာသံပေးသံပါနေမှာဆိုတာနဲ့ဒီဖြစ်ပြေဝေဒနာကဖြစ်ပြေသူကမဲ့လို့ရေးထားလိုက်သဘောပါရဝေဒနာကပါလေဒီရှုတာလေကစာလို့သုံးမယ်ဆိုတော့ဝေနာနိယောတာတဏာနိယောတော့ဒီမဲ့ခေါ်စာရတယ်လို့ဖွင့်ရိမ့်မိပလားဒါပြန်ဒီနေရာမှာပေါ်တော့ဒီဘက်ဆက်သလားတဲ့ဒီဘက်မှာဆက်သွားသလားအပေါ်ဆက်သွားတော့တဏာနိယောတော့နိဗ္ဗာန်ပရိစ္ဆေသမုပ္ပါဒ်ထွက်သွားပြီလဲတယ်လို့မဟုတ်တော့ဘူးပေါ်ကြဒါတော့တာဝန်ကြည့်မယ်အောက်တန္တရာလဲသေးရလားအကျက်တန္တရာတော့ကြံသေးတယ်ပေါ့ဗျာအောက်တန္တရာလဲကြသေးရလားဒါပြန်ခင်ဗျားတို့ဒါလေးမှတ်တာပါဝေဒနာနိယောတာတဏှာနိယောတော့ရာဆိုဆောင်ဝေဒနာနိယောတာဝေဒနာနိယောတာတဏှာနိယောတော့ဆိုတော့ဩတဏှာနိယောတော့ဆိုတာတဏှာလိုလိုချုပ်တာလားလို့မေးတဲ့အခါကျတော့မှတဏှာနိယောတော့ဒီမဲ့ကောဒီကနေမဲ့ထားပါကွာရှင်းမလားဒါဖြင့်ဒါလာရင်ဖြစ်ပြဒီကညံမဲ့နဲ့ယူဒီဖသရံလည်းဖြစ်ပြဒီနေရာညံမဲ့ထားသဘောကျဒီကစိတ်ကလေးတွေကဖြစ်ပြပြတာလေးတွေညံမဲ့နဲ့ယူပြီယူတော့ဒီဘက်သွားသေးရဲ့ဒါဖြင့်ဒကာရမတို့ဒုက္ခသစ္စာမဲ့ကသစ္စာဖြစ်ပြကဘာသစ္စာလဲသိတာကမက်ကသစ္စာဆိုတော့မက်ဟာမဖြတ်ဘူးလားဒါဖြင့်ဒီများလေးဟိုဘက်ရှင်ဒီဘက်ရှင်လေလေကဖြတ်လိုက်တော့ဒကာဓမ္မတို့ဆက်သေးရလားဒီစက်ပြတ်သေးဘူးလားအဲ့တော့ဒါဒီသစ္စပံမိုက်မှုကိုဒကာဓမ္မတွေလိမ္မာအောင်လုပ်တာဒီမက်ဖြစ်ရှိသဘောကျဒါဖြင့်ဒီကမက်ဒီဝေဒနာသိတာလားသစ္စာသိတာသစ္စာပါဘာသာယနာသိတာလားသစ္စာသိတာသစ္စာပါဒါဖြင့်သူကသစ္စာသူကသိတာသစ္စာညာရသူကပါပါလေသစ္စာသိတာကပေါင်းလိုက်တော့သစ္စာနဲ့ညာနဲ့ပေါင်းသစ္စာညာရဒါမနေ့ကတရားကူမှစသုံးဒီနေ့ထဲရမှာကတရားဓမ္မတွေထဲရပါလိမ့်မယ်ကိစ္စညာထဲမှာမနေ့ကသစ္စာညာသဘောကျပါလားဒါလူသစ်တွေကတိုးလာလို့တရားကနောက်ပြန်ထုတ်ပြီးဖြည့်ဆွဲဟောနေရတရားဓမ္မတွေဒါလေးတွေဖြစ်တဲ့ကဘာသစ္စာခင်ဗျားတို့ကရမပြောနဲ့ဒီကြည့်ဘာသစ္စာဒီအတွက်မှာဘာပဲဖြစ်နေဒီဘာသစ္စာပေါ်လာရင်လည်းဘာသစ္စာပြက်သွားရင်ဒီကွက်ချက်ပါတာပေါ့လေဒါဖြင့်ဒုက္ခသစ္စာကိုဒီကနေပြီးကြလားသိလုံးလေးနဲ့သိလိုက်တဲ့အခါအပြက်သိသိလဲဒုက္ခသိတာပဲအဖြစ်သိလဲအပြက်သိလဲဒါဖြင့်ဥဒိယဘယညာဆိုတဲ့ဥစ္စာသစ္စာသိတဲ့ညာပေါ်သေးဘူးလားသစ္စာသိတဲ့ဉာဏ်ဆိုတာရှင်းရလားအဲ့ဒီဉာဏ်လေးရပါရဲ့တရားဓမ္မတို့ဒီဘက်မှာဒိဋ္ဌိလာသေးရလားဒိဋ္ဌုပါရံလာသေးရလားဒါသောတာပန်တည်တယ်တို့တော့သစ္စာဉာဏ်တစ်ခုတည်းနဲ့မတည်နိုင်သေးဘူးသဘောကျဒါသစ္စာဉာဏ်ရှင်းတ်ပလားဒီတွက်မှာဘာပဲပေါ်ပေါ်ခင်ဗျားတို့ဘယ်စိတ်ပေါ်ပေါ်ရှိပါစိတ်တ ानु ပသနာပေးနေတယ်ခင်ဗျားတို့သန္တာမှာအခုတရားနာကြတဲ့ထဲမှာအရိယာတယောက်မှပါဘူးပုထုဇဉ်သာပါတယ်သဘောကျလားပုထုဇဉ်ဖြစ်ခဲ့လို့ရှိရင်ခင်ဗျားတို့သန္တာမှာပေါ်ကောင်းတဲ့စိတ်တရားဓမ္မတို့မှတ်လိုက်စမ်းပါတဲ့39ဘုံရှိသဘောကျလားအခုတို့စိတ်က12ခုအကုန်ပေါ်နိုင်တယ်ခင်ဗျားတို့မှာသာသမားတွေတည်းနည်းနည်းသေးပဲအဟိစိတ်ကဟတိတုပ္ပကျင်ကျန်တဲ့39ခုအကုန်ပေါ်နိုင်တယ်မာဟုသူစိတ်က၈ခုထဲလိုက်ဒကာဓမ္မတွေ၁နှစ်နဲ့အဲ၁၈ပေါင်ဘယ်လောက်ပါလိမ့်29တဲ့မာဟုသူစိတ်၈ခုထဲဟောရပါ30ခေါဒါမှတပါခင်ဗျားတို့ကဏ္ဍပေါ်လိုက်စိတ်မရှိဘူးအဲ့ဒီစိတ်တွေကပေါ်ခြင်းကပေါ်ဖြစ်တဲ့ရှိပါပေါ်ခြင်းကပေါ်ပါလို့ပါဒါကြောင့်ပေါ်လာကဘာသစ္စာရှိတာကဒါဖြင့်ပြတ်တာကသမုဒယသစ္စာ။သဘောကျ။ပြတ်တာကသမုဒယသစ္စာ။နောက်ကျမလာမှာကဒါကနိဗ္ဗာန်ဒါဖြင့်။ဒါကသမုဒယချုပ်တာ။ဒါကခန္ဓာပါချုပ်သွားတာ။ဒါကတဏှာသိင်းရဲ့နိဗ္ဗာန်။ဒီဘက်ကခန္ဓာသိင်းနဲ့နိဗ္ဗာန်။ရှုတဲ့ပုဂ္ဂိုလ်မှာရှုတဲ့ပုဂ္ဂိုလ်
ဒီဘက်ကတဏှာသိမ်းတော့ဘာဖြစ်တော့ဒီဘက်ကခန္ဓာသိမ်းလို့တဏှာနဲ့ခန္ဓာတဏှာချုပ်တယ်ဒီခန္ဓာလာလေးရလားဒါကြောင့်တဏှာသိမ်းနိဗ္ဗာန်ခန္ဓာသိမ်းနိဗ္ဗာန်ဆိုတော့ပေါ်ပါလားရှင်းမလားဒါကသစ္စာဉာဏ်နဲ့ပြောပြဒကာဓမ္မတို့ကိစ္စဉာဏ်ပြောမယ်နိုင်ရနည်းနည်းပဲကျန်ကိစ္စဉာဏ်ဆိုတာဒကာဓမ္မတို့သောတာပန်တိလူကဏီဉာဏ်လို့မှတ်လိုက်ကြအောင်အခုဟောမဉာဏ်ပါပါလိမ့်သောတာပန်တိလူကဏီဉာဏ်လို့သေချာမှတ်ပါဒီနေရာမှာစိတ်တစ်ပါးကိုတခြားလို့မသွားပါနဲ့တရားသိတော့မှပဲဉာဏ်ဏထားမှခဏလူရလိမ့်မယ်လို့မလုံးနဲ့သဘောကျလားကာဏဏပြေဝင်ရလိမ့်မယ်လို့ဒီစိတ်တွေမလာရင်းနဲ့အလွန်ကြီးကြည့်တာကိုပြောတော့မယ်သဘောကျလားဘာဉာဏ်ပြောမှာပါလဲကိစ္စဉာဏ်ကိုပြောမယ်ဒကာဓမ္မတို့နောက်ကဒကာဓမ္မတွေဘယ်ဉာဏ်ပြောမယ်ကိစ္စဉာဏ်ပြီးရင်သောတာပန်ဒီလိမ့်မယ်သဘောကျကိစ္စနိုင်ခြင်းခန္ဓာထဲမှာအိမ်မှာပွားရင်လည်းဒီနိုင်တယ်ဒီမှာလည်းကိလေသာစင်ပြီးပွားလိုက်လို့ရှိရင်ဒီမှာလည်းဒီနိုင်တယ်သဘောကျဒါကခမည်းတော်ဥရိယပြေဘင်္ဂဘယရီနဲ့တက်နေတဲ့ဉာဏ်မဟုတ်ဘူးတဲ့ကွန်းတင်ညတက်တဲ့ဉာဏ်ပေါ်ကြကိုယ်နဲ့ညဆိုတော့ကြားဘူးကြရမှာလားကြားပါဘူးအဲကိုယ်နဲ့ညဘယ်ဉာဏ်နဲ့တက်သွားတော့မင်းကိစ္စဉာဏ်တစ်ချက်ကိစ္စဉာဏ်တစ်ချက်ကတ္တဉာဏ်တစ်ချက်ဒီသုံးချက်ပြီးသွားတာပဲဒီသွားရိပ်မိကြခင်ဗျားတို့ဉာဏ်ရှည်ကြီးလိုက်နေလို့မှားနေတာသဘောကျကိုယ်နဲ့ညဘယ်ဉာဏ်နဲ့သောတာပန်ဒီပါလိမ့်သုံးဉာဏ်ပါသိနာမဘာဉာဏ်နဲ့သစ္စာဉာဏ်ခင်ဗျားတို့ရပြီလားရပြီဒါပါသစ္စာတော်ဒီထက်ပေါ်သေးသိတာလေးကဘာပါလိမ့်မေတ္တာသစ္စာဆိုတာညာမဲမဟုတ်လားဒါဖြင့်သစ္စာနဲ့ညာနဲ့ပေါ့ရပြီရပြီကိစ္စညာတစ်ခုလို့တယ်ဒကာဓမ္မတို့ဘာလို့နေပါလိမ့်အဲ့ဒါမျိုးလုံးမေးပြီးသမာဓိကြီးကြီးနဲ့နာကောင်းကောင်းနဲ့ထောင်စမ်းပါအလွန်ရေးကြည့်တယ်လို့ဖတ်လိုက်ချင်ပါဒကာဓမ္မတို့ငြိမ်ဖို့ပြည်ပြောင်းပြောတဲ့စကားမဟုတ်ဘူးအရေးကြီးလို့ကြီးတယ်လို့ပြောလိုက်တဲ့စကားလို့ဖတ်ပါအားလုံးကအားလုံးမရည်ကျေနပ်ကြလားသံဉာဏ်နာနဲ့ထောင်းပါလားကြီးကျယ်နာနဲ့ထောင်းပါလားကြီးကျယ်နာပါတစ်သက်မှတစ်ခါတွေ့တဲ့ဉာဏ်ကိုဟောမှာသဘောကျရဲ့တစ်သက်မှတစ်ခါတွေ့ပြီလေနောက်ကအပယ်ရောက်မှလားမရောက်တော့ဘူးအဲ့ဒါကြောင့်အရေးကြီးလို့ခင်ဗျားတို့အရေးကြီးတဲ့အကြောင်းဟောနေပါတယ်ရှင်းမလားဒါရင်ဒါဖြင့်နာကြီးကြီးနဲ့ထောင်းပါနည်းနည်းလေးချိန်ကြံတဲ့အချိန်မှာပြောလိုက်ပါမယ်ဒီလိုဓမ္မတွေကိုလည်းသိပေးလိုက်ဒီနေ့ကိစ္စဉာဏ်ကိုဟောပြီးကတ္တဉာဏ်ဆိုတာနဲ့ဖြင့်ဟောနိုင်မလားမဟောနိုင်မလားမသိဘူးပေါ့ဗျာလူသိမ့်ပါလားနဲ့သစ္စာကပြန်ဆော့ဆာနေရတယ်အဲ့တော့ကတ္တဉာဏ်ဟောတဲ့အချိန်မှာသိရင်ဒီသစ္စာဉာဏ်ကိုဖော်ဝေရာနဲ့ခင်ဗျားတို့ဟောလိုက်ဟောပြီးကြတာခင်ဗျားတို့ကအိမ်မှာအလုပ်လုပ်သဘောကျအိမ်မှာအလုပ်လုပ်ပြီးတဲ့ခါကျတော့အော်ငါပြည့်သစ္စာတော့ကိစ္စသဘောတွေသိပြီဆိုပြီးမျက်ပြန်လာတော့ကတ္တဉာဏ်ကိုခေါ်လိုက်လို့ချင်းသောတာပန်ဒီနိုင်ပါလေ။သဘောကျ။အဲ့တော့ပါရမီအလိုက်လာလို့ဒီလိမ့်မယ်လို့ရှင်းဆရာတော်တွေကတော့ခေါ်လိုက်။ပါရမီလိုက်မျက်ပြန်ကြတော့သောတာပန်ဒီတဲ့ပုဂ္ဂိုလ်ဒီရမှာပဲလို့ခေါ်လိုက်။ဘုန်းကြီးတို့ကဒီလိုမဟုတ်ပါဘူး။ပါရမီလိုက်မဖြစ်နိုင်ဘူး။ဉာဏ်ထက်မြတ်တဲ့အလိုက်กว่า။သဘောကျ။အားကြောင့်လို့ဆိုတော့ပါရမီဆိုတာကဘုရားမှာပါရမီလို့တဲ့လေဝဲရံလက်ရရမှာအတိတိရှိကြိတ်မှာပါရမီလို့ပါဝကမှာပါရမီမလို့ဘူးဆရာကသစ္စာဟောလို့ခင်ဗျားတို့ကဒီသစ္စာကိုကိစ္စညာနဲ့သိလိုက်ရင်ပြီးတာပဲပါရမီမပါလို့ပြောနေသဘောကျပါရမီလို့သေးလားညာမဲ့လို့ကျမ်းမလားဟောရတဲ့ဆရာကသစ္စာဟောရခင်ဗျားတို့ကဟောတဲ့ညာနဲ့သွားပြီးတခါလာကြိုက်လို့ချင်းဒီနေရာတည်တာပဲတာဝကမှာပါရမီမလို့လို့ဗေဒဂောပရိသမှာသေချာလာတယ်ဥပရိပန္နာသပါဠိတော်မှာသေချာလာတယ်တာဝကမှာပါရမီမလို့ကျင်းကြလားတာဝကမှာပါရမီမလို့ယခုတာဝကဆိုတာမတည်ပဲနေမှာဆိုတဲ့သာလို့ပြောနေရယခုနိဗ္ဗာန်ရရင်ယခုอยู่မဲ့ပုဂ္ဂိုလ်မှာပါရမီမလို့ယခုနိဗ္ဗာန်ရရင်ယခုယူမယ်လို့စိတ်ထားရှိတဲ့ပုဂ္ဂိုလ်မှာပါရမီမလိုဘူး။ဘာလိုဆုံးမေးဖို့မလိုဘူးလား။သစ္စာဟောရတဲ့ဆရာတွေ့ဖို့လိုတယ်။ကိုကဒီသစ္စာတိုင်းအမှန်နှလုံးသွင်းတတ်ဖို့လိုတယ်။ဒီနှစ်ချက်ပြည့်စုံရင်ပြီးတာ။ပေါ်ကြ။
အဲ့ဒါဘုရားမှာဥပရိပါဏာသမှာလည်းပါဠိတော်မှာကိုရော်တိုင်းဟောတယ်ပေတကောပရိသမှာလည်းသေချာဟောတယ်သဘောကျကြအဲ့တော့ကျမတို့ကျွန်တော်တို့မှာပါရမီကလိုလို့ဘုန်းကြီးကတော့သိသိချာချာပြချာတာလို့ဆိုရင်ခင်ဗျားတို့ကိုယုံနေပါရမီမလိုတဲ့ပုဂ္ဂိုလ်တွေကပါရမီသူများပြောတဲ့ညာနဲ့ပြောနေလို့တော်ပါ့မလားဒါဖြင့်ဒီအရမတွေဟာဆရာကြီးပါမြတ်ပါလေလားမပါဘူးတာဝကစုရောလဝဲရလဲရရမပါတော့ယခုနိဗ္ဗာန်ရရင်ယခုอยู่မှာမဟုတ်လားအဲယခုနိဗ္ဗာန်ရရင်ယခုอยู่မှာပုဂ္ဂိုလ်ဖြစ်ဘုန်းကြီးကသစ္စာကိုလဲလဲဟောမှာခင်ဗျားတို့ကဟောတဲ့အညာရအောင်မလုပ်ပါပါရမီမှမလိုလို့ဆုံးဖြတ်ချက်ချရှင်းမလားဒါရှင်းကအမှန်လိုရင်ကျေးရလွယ်တော့တရားတော်မတွေနှုတ်ပြမှာဗာတက်နေတယ်တုံးဆိုတော့ဘုန်းကြီးလည်းပြောမညံ့ပါဘူးညမကွာပါမီလူထမိုင်းဘယ်ပါမီနဲ့စီးဝရမယ်ပုဂ္ဂိုလ်ပုဂ္ဂိုလ်နဲ့ပါမီလူထမိုင်းရဲ့ဆိုတော့ပြောကံကြားနဲ့ပြောနေရိမ့်မိကြဘာနဲ့ပြောနေလဲဒါပြန်စကြီးကသက်ငယ်ကြားဆိုတော့ဒီတိုင်းဖြစ်နေတယ်ဆိုတာယုံကြည်ကြဒါပြန်ရှိရလူကလည်းကံနောက်ကလူကလည်းဒုဆွဲသလိုဒုဆွဲတော့လိုက်နေတဲ့အဓိပ္ပာယ်ရောက်ယခုသေးချာသိပလားယခုသစ္စာတရားနာရည်ယခုသစ္စာတရားကိုဒကာဓမ္မတွေကနှလုံးသွင်းလို့ရှိရင်ဖြင့်ယခုဘဝရမယ်တိဟိတာဖြစ်ပြီးရတယ်သဘောပါခင်ဗျားတို့မှာဘယ်နဲ့ကြောင့်ဘုန်းကြီးကရဲတင်းတင်းတောင်းဝန်ခံရကြုံးမျိုးတော့ကံကြီးငါးပါးလွတ်ပါတယ်သဘောကျအမိသတ်ဘူးတဲ့လူဒီတဲ့တရားမှန်ပါဘူးအဖသတ်ဘူးတဲ့လူဖယားမရှိလို့ဖယားသွေးစိမ့်တယ်အောင်လုပ်ခူးတဲ့လူပေါ့မပါတော့တာနဲ့ခေါ်တဲ့ပုဂ္ဂိုလ်ကမပါတော့ဘူးရဟန္တာတတ်ဘူးတဲ့ပုဂ္ဂိုလ်ကဟုတ်တယ်ဗျကံကြီးငါးပါးလွတ်နေတဲ့ပုဂ္ဂိုလ်မဲ့ဖို့တားတဲ့ကာမသူတို့မှမရှိပဲမိစ္ဆာဒိဋ္ဌိကိုယူကြသလားဆိုတော့မိစ္ဆာဒိဋ္ဌိလည်းမယူပါဘူးခင်ဗျာသဘောကျဒါဖြင့်ဒီခဏမှာရနိုင်တယ်လို့အတက်လိုက်သဘောပါကြဒါရင်ဒီနေ့ခုဘယ်ညာဟောရမှာပါကိစ္စညာရေးကြီးပြောမှာမဟုတ်လားကောင်းပြီတရားဓမ္မကိစ္စဆိုတာဒီခင်ဗျားတို့သေသေးချာချာမှတ်ပါကိစ္စဆိုတာဒီတရားဓမ္မရဲ့သဏ္ဍာန်မှာဖြစ်ပဲသွားမလဲလဲလို့မဲလိုက်တာကိစ္စလေးရှိတယ်ပြောကြဘူးဘုရားတင်ခင်ဗျားရင်ဟောစားလေးလဲပြီးဒီကလာနေတော့ခင်ဗျားခင်မမသာသမီးရဖြစ်စေဘုရားတင်ဘယ်သွားမလဲလို့ဟိုကိစ္စလေးပေါ့ကွာအရင်ကပေါ်လာတာကခုမှပေါ်လာအဲခုမှပေါ်တဲ့ကိစ္စကိုသိရမယ်။သဘောကျကြပါလား။ဘယ်ကိစ္စသိရမလဲ။အဲခန္ဓာမှာလည်းခုမှပေါ်တဲ့ကိစ္စသိရမယ်။သေသေးချာချာမှဗတိစကားမသေးဘူး။သိပါမလား။သိပါပါ။ဒါပြန်ဒီကန္နာထဲမှာခုမှပေါ်တဲ့ကိစ္စကိုသိရင်ကိစ္စညာ။သဘောကျပါလား။ဒီကန္နာထဲမှာခုမှဝေဒနာလေးကပေါ်ပြီးတခါလာလာတယ်။၎င်းဝေဒနာလေးကပျောက်သွားတယ်။အော်ခုမှပေါ်ပြီခုမှပြောက်တာသူကိစ္စသူသိမ့်သွားတယ်သူကိစ္စသူမလုပ်ဘူးလားခံလဲခံစားတယ်ဝေဒနာဒီခံစားခြင်းကိစ္စမရှိဘူးလားခံစားခြင်းကိစ္စကိုနောက်ဆုံးမိတ်ကြတော့သူမသိမ့်ရဘူးလားဒါဖြင့်ခံစားခြင်းကိစ္စကိုသိမ့်တဲ့ခံစားတဲ့ကိစ္စကိုဒကာဓမ္မတို့သိမ့်တဲ့ကိစ္စကြောင့်ကြည့်ပြပါခံစားတဲ့အလုပ်ကိုသိမ့်တဲ့ကိစ္စကြောင့်ကြည့်ပါသဘောကျဒါနဲ့ဝေဒနာကိစ္စဒကာဓမ္မတွေကညာနဲ့သိတဲ့အခါကျတော့ဝေဒနာမှာဗာကိစ္စရှိတယ်စိတ်မှာဗာကိစ္စရှိတယ်မေးဖို့မလိုဘူးလားအဲ့တော့နိုင်ရလဲစိတ်နေလို့ဒကာဓမ္မတွေစေနာတော့ကောင်းပါတယ်နော်စိတ်မှာတဲ့ဒကာဓမ္မတွေဝေဒနာမှာဖြစ်စေစိတ်မှာဖြစ်စေရုပ်မှာဖြစ်စေတခုသောတရားပေါ်လာတယ်ဆိုလို့ရှိရင်ဒီနဲ့ဟိုမှုသိမှုပါရာကြီးပဲမှာဝေဒနာပေါ်လာတယ်သူ့မှာပါပါလာတယ်စိတ်ပေါ်လာရင်ရုပ်ပေါ်လာရင်ဒါပြန်သူကဝေဒနာအလိုလိုပြက်သွားတာလားစိတ်ဟာအလိုလိုပြက်သွားတာလားသူယူလာတဲ့အုံမှုနော်မှုကသိစက်တဲ့ကိစ္စကြောင့်ပြက်ရတာလားတော်တော်လေးမိလာတော်တော်မိလာတဲ့စကားဒကာကြီးတွေသဘောကျတယ်အလိုလိုပြက်သွားတာလားဇရာမရဏနှိမ့်စက်လို့ပြက်သွားတာဒါဖြင့်ဟေးဝေဒနာမဲ့ဗာကိစ္စကြောင့်ကျုပ်မှာတိတ်ဆက်ခံရခြင်းကိစ္စရှိတယ်။မပြောပြီ။အဲ့ဒီကိစ္စကိုဒီကနေ့ညာနဲ့မြင်အောင်ကြည့်။သဘောကျ။ဒါဖြင့်စိတ်ကိစ္စကိုညာနဲ့မြင်အောင်ကြည့်။
စိတ်မှာပါကိစ္စရှိဆုံးပျက်စီးခြင်းကိစ္စရှိတယ်။ဉာဏ်မရဏတွေနှိမ့်ဆက်ခြင်းကိစ္စမရှိဘူးလား။စိတ်မှာပါကိစ္စရှိတယ်။ဟောသူနှိမ့်ဆက်ခြင်းကိစ္စကြောင့်သူပျောက်ပြက်တာပဲလို့ခင်ဗျားတို့ကဒီကနေ့ညာလေးနဲ့သိပြပါ။ဒါပြန်သူမှာကကိစ္စသူကိစ္စသိတာကညာသူမှာကဘာပါလဲ။သူသိတာကကိစ္စနဲ့ညာနဲ့ပေါင်းမှာဒါကြောင့်ကိစ္စညာဆိုတာဓမ္မတို့ဘယ်နဲ့ကြောင့်ပြက်သွားပါလိမ့်မတော်လို့ဒီလိုမျိုးနဲ့သူယူလာတဲ့ဇရာမရဏကြောင့်သူပြည့်စည်ရတဲ့ကိစ္စပဲဆုံးဖြတ်ချက်ချက်သဘောကျလားသူယူလာတဲ့ဇရာမရဏကြောင့်သူပြည့်စည်တဲ့ကိစ္စမကြုံပါဘူးလားအဲ့ဒီလိုသိလို့ရှိရင်အဲ့ဒီလိုသိတဲ့ညာဘာညာခေါ်ကြပြန်မလားအစလေးပဲဟောနိုင်တယ်မရရလည်းတော့ပဲဟောနိုင်တယ်ယနေ့တော်ကြလို့နေ့ပြန်မှဆက်ဟောမယ်အာ